လုံးမဲမင်္ဂလာညနေခြင်းလည်းပါရှေးဥစွာဖျားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်အွန်လိုင်းကနေဆင်ဝတ်ပြုကိုယ်ခွဲရတော့ခွင့်မိသားအခွင့်ရတော့အခွင့်ကိုပြင်ဆင်ပေးတယ်ဖျားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဝတ်ပြုကိုယ်ခွဲခြင်းအစီအစဉ်အစားပြုပွဲအချိန်တော်ဖြစ်တဲ့အတွက်ကြောင့်မလို့သမာကျမ်းစာတော်များတစ်ပိုက်ဖတ်ကြားပြီးအခါမှာဆုတောင်းခြင်းအဖြစ်အစီအစဉ်ကိုအစားပြုကြပါစို့သာရဖျားကိုမျှော်လင့်တော်သူတို့မူကအားပြကြလိမ့်မည်ရွှေနေတာကဲ့သို့မိမိတို့အတောင်ကိုအသိပြုပင်ကြလိမ့်မည်ပြေးတော်လည်းမပင်ပန်းခီးသွားသောအခါမှမွန်ရကြဟေရှာယအခန်းကြီး40ခန်းငယ်31ဆုတောင်းကြပါစို့သရှင်မြတ်တော်မူ၍သာသမီရောက်စီတိုင်းကိုအနန္တမြတ်တိုင်းချစ်တော်မူသောကိုရရှင်ဖာကိုရရှင်ဖာကျေးဇူးတော်ရသမှုသည်ဒီနေ့မှလည်းပဲတစ်ချိန်မချင်းဝတ်ပြုကိုယ်ခွဲသောခွင့်နှင့်တူဒီနေ့ညနေစီအီမှလည်းအွန်လိုင်းကနေတစဉ်ဝတ်ပြုကိုယ်ခွဲသောခွင့်အချိန်တိုင်းများတို့ကိုပြင်ဆင်ပေးရဖျားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှလည်းပဲကျမ်းနာခံယူရမယ့်နောက်ကဘတော်မှလည်းကိုရရှင်အတူပါရှိတော်မူလျက်သာသမီတို့ဒီခံယူတဲ့အခါမှာသာသမီနှလုံးသားတစ်ခါဖွင့်လည်းခံယူပြီးနောက်ကဘတော်အတိုင်းကိုရရှင်ရဲ့အလိုအနည်းကြီးအသက်ရှင်နေထိုင်ရသောခွင့်ကိုပြင်ဆင်ပေးပါမိကြောင်းဆုတောင်းပါတယ်ဖာဒီဝတ်ပြုကိုယ်ခွဲခြင်းအစီအစဉ်အစလည်းဆုံးမှာကိုရရှင်အတူပါရှိပါမည်ကြောင်းသာသမီရဲ့အချိန်တိုင်းတကွအသက်တာများတို့ကိုကိုယ်လက်ထက်သို့အနေနဲ့ခါမှာသခင်ရှုခတော်ရဲ့နာမတော်ကိုသာအမိပြုစောင့်စကတ်အနံပါ၏ဖာအာမင်အခုချိန်မှာပရိသတ်အဖွင့်တမသခြင်းတည်ဆိုဖို့ရန်ဖြစ်ပါတယ်ပရိသတ်အဖွင့်တမသခြင်းအမှတ်စဉ်294ဓမ္မသခြင်းအမှတ်စဉ်294အတူတကွကုံတော်ချီးမွမ်းတည်ဆိုကြပါစို့ကိုယ်တော်ချီးမွမ်းတည်ဆိုပေးသွားကြတယ်ဓမ္မပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အခုချိန်မှာတရားဒေသနာဝင်ငမ်းဆရာရွေးချယ်ထားတဲ့ဓမ္မကျမ်းစာတော်များနှစ်ပုဒ်ကိုဖတ်ကြမှာဖြစ်ပါတယ်အေဖတ်အခန်းကြီး3အခန်းငယ်16ကနေ18အေဖတ်အခန်းကြီး3အခန်းငယ်16ကနေ18ဆုတောင်းသောအချက်ဟူမူကားဝိညာဉ်တော်အားဖြင့်ငါတို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခန့်စေ၍ယုံကြည်ခြင်းအားဖြင့်ခရစ်တော်သည်သင်တို့၏စိတ်နှလုံးအထဲ၌ကျင်းဝတ်တော်မူမည်အကြောင်းဘုန်းတော်ကြွယ်ဝပြည့်စုံခြင်းနှင့်ညီလျော်စွာသင်တို့အားပေးသနာတော်မူ၍မေတ္တာ၌စိုက်ပျိုးခြင်းတိုက်မြင့်လဲကြတည်ခြင်းရှိသဖြင့်သင်တို့သည်တန့်ရှင်းသူအပေါင်းတို့၏ဤသူအနံ့အလျားအနှံ့အမြင့်တို့ကိုပိုင်းခြား၍တိချင်းက၎င်းဒုတိယတစ်ပိုက်အနေနဲ့ကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အခန်းငယ်38ဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အခန်းငယ်38ငါကိုယုံကြည်တော်သူသည်ကျမ်းစာလာသည့်အတိုင်းအသက်ရေထွက်ရာဆန်းရေတွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏အခုချိန်မှာအလုံးတော်ဝိညာဉ်ခွန်အားရရှိဖို့ရန်တရားဒေသနာဝင်ငါမဲ့ချိန်ဖြစ်ပါတယ်ကြံရှိတဲ့အချိန်တိုင်းများကိုတရားဒေသနာဝင်ငါပေးမယ်ဆရာမမျိုးကြည်ပြခိုင်လက်ထဲသို့အနံ့ပါတယ်အားလုံးပဲမင်္ဂလာညနေခင်းပါလို့နှုတ်ခွန်းဆက်တာပါတယ်ကျမတို့ဒီနေ့တခင်ရှုခရစ်တော်ဖျားရဲ့ချစ်ချင်းမေတ္တာနဲ့ကျမတို့ရဲ့လှပတဲ့ဘဝတွေကိုဖန်တီးနိုင်ဖို့ရန်အတွက်နှုတ်ကပတ်တော်အားဖြင့်ကျမတို့ပြင်ဆင်ခွန်အားယူဖို့ရန်ဖြစ်ပါတယ်ဒီနေ့ကျမရွေးချယ်ထားတဲ့နှုတ်ကပတ်တော်နဲ့သက်ဆိုင်တဲ့ခေါင်းစဉ်ကတော့လှပဝေစာယုံကြည်သူအသက်တာပဲဖြစ်ပါတယ်ရှင်ပေါလုကအေဖက်အသင်းတော်မှာရှိနေတဲ့သူတွေကိုမေတ္တာနဲ့သခင်ရှုရဲ့ခရစ်တော်ဖျားရဲ့သခင်ရှုခရစ်တော်ဖျားရဲ့မေတ္တာကဘလောက်ပဲကြီးမားတယ်ဘလောက်တောင်မှနည်းနည်းတယ်ဆိုတဲ့ဟာကိုဟောပြတယ်ဒီအေဖက်ဩဝါဒစာတွေကနေကျွန်တော်အခြေပြုပြီးတော့မှဒီနေ့နှုတ်ကပတ်တော်ကိုပြင်ဆင်ထားတာဖြစ်ပါတယ်
အိဖက်မြို့မှာရှိနေတဲ့ယုံကြည်သူရှေးဦးယုံကြည်သူတွေကခက်ခဲခြင်းနဲ့ညှင်းဆဲနှိမ့်ဆက်ခြင်းတွေနဲ့ကြုံဆုံနေရတာဖြစ်ပါတယ်ဒီကာလမှာရှင်ဘောလူကလည်းထောင်ထဲမှာရှိနေတဲ့အချိန်ဖြစ်ပါတယ်ထောင်ထဲမှာရှိနေပေမဲ့သခင်ယေရှုခရစ်တော်ဖျားရဲ့ချစ်ချင်းမေတ္တာနဲ့သခင်ယေရှုခရစ်တော်ဖျားရဲ့နည်းနည်းလာတဲ့ပေါ်ပြလို့မကုန်နိုင်တဲ့မေတ္တာအားဖြင့်ကျွားတို့ယုံကြည်သူတွေအသက်တာကိုဘယ်လိုတိဆောက်နိုင်လဲဆိုတာကိုသူကခေါ်အားပေးတိုက်တွန်းတဲ့အနေနဲ့ရေးထားတဲ့ပို့လိုက်တဲ့စာဖြစ်ပါတယ်။အေဖက်ဩဝါဒစာခန်းကြီး3ခန်းငယ်16မှာဆိုလို့ရှိရင်ကျွားတို့ကိုရှင်ဘောလူကအေဖက်အသင်းသားတွေအတွက်ဆုတောင်းပေးတဲ့ဆုတောင်းစကားပဲဖြစ်ပါတယ်။ဆုတောင်းချက်ဟူမူကဝိညာဉ်တော်အားဖြင့်သင်တို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခန့်စေ၍ဆိုပထမအဆုံးတစ်ချက်ရှင်ပေါလုကယုံကြည်သူတွေရဲ့အသက်တာကိုဆုတောင်းပေးဖို့ပြင်ဆင်တဲ့အခါမှာသူကဘာကိုအဓိကထားပြီးတော့မှဆုတောင်းပေးလဲဆိုတော့ကျမတို့အတွင်းလူရဲ့ခွန်အားအတွက်သူဆုတောင်းပေးတာဖြစ်ပါတယ်။နေ့စဉ်အသက်တာမှာကျမတို့ကအသက်ရှင်နိုင်ဖို့ရဲ့အတွက်လေကောင်းလေသက်နေရှူသွင်းခြင်းအပြင်အဆုတ်ကအားကောင်းလာပြီးတော့မှအသက်ရှင်ရတာဖြစ်တယ်။အဲ့လိုမျိုးပဲကျမတို့ရဲ့နေ့စဉ်ဝင်သက်ထွက်သက်မှာနှုတ်ကပတ်တော်ကိုရှူသွင်းခြင်းအားဖြင့်ဝိညာဉ်ခွန်အားပြည့်ဝပြီးတဲ့အခါမှာကျမတို့ယုံကြည်သူရဲ့အသက်တာကိုအသက်ရှင်နိုင်ဖို့ရန်လိုအပ်ကြောင်းသူဆုတောင်းပေးထားတာဖြစ်ပါတယ်။ရှင်ဘောလူရဲ့ဆုတောင်းချက်မှာကြည့်လို့ရှိရင်အေဖက်မျိုးရဲ့စီးပွားရေးအတွက်အေဖက်မျိုးမှာရှိနေတဲ့လူတွေရဲ့စံမာရေးအတွက်အေဖက်မျိုးမှာရှိနေတဲ့ယုံကြည်သူသူ့ရဲ့ယုံကြည်သူတွေရဲ့လိုအပ်ချက်တွေအတွက်ဆုတောင်းပေးထားတာကိုအဓိကမဖော်ပြထားဘဲနဲ့ပထမဦးဆုံးငါဆုတောင်းပေးတယ်နင်တို့အတွက်ဆိုတာကဘာလဲဆိုတော့အတွင်းလူရဲ့ခိုအားနဲ့ပြေဝါစီရောလဲဘာဖြစ်လို့လဲဆိုတော့ရှင်ပေါ်လူကသူကအပြင်လူရဲ့ရုပ်ခန္ဓာနေ့စဉ်နဲ့အမျှပျက်စီးယိုယွင်းဆိုတာယိုယွင်းနိုင်တယ်ဆိုတာကိုသူသိတယ်ဒါကြောင့်မလို့အပြင်လူခန္ဓာကိုကျမတို့ရဲ့ရုပ်ခန္ဓာကိုကြီးဟာနေကောင်းလေတက်နေပဲဘလောက်ပဲရှူရှူတနေ့ပြီးတနေ့မှတဖြည်းဖြည်းယိုယွင်းပျက်စီးနေတာပဲဖြစ်တယ်အဲ့အတွက်ကြောင့်မလို့အတွင်းလူဆိုတဲ့နေရာမှာစိတ်နှလုံးရဲ့အတိတရားနဲ့တနည်းအားဖြင့်ပြောမယ်ဆိုရှင်ယုံကြည်သူခရစ်ယာန်တွေရဲ့အတိညာအတိညာဆိုတဲ့နေရာမှာကျမတို့မှားသလားမှန်သလားစဉ်းစားဝေဖန်နဲ့ကောင်းမကောင်းဆိုတဲ့အတိညာဉ်မဟုတ်ပါဘူးဝိညာဉ်ရေးရာနေ့စဉ်အသက်တာမှာနေ့ရဲ့အသက်တွေမှာဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့ယုံကြည်သူတွေရဲ့အသက်တာခွန်အားရှိစေဖို့ယုံကြည်ခြင်း၌ဖွင့်ပြဖို့ယုံကြည်ခြင်း၌ကြီးထွားဖို့ပဲလိုအပ်တယ်ဆိုတာကိုဒီနေရာမှာဒီရှင်ပေါလုရဲ့ဆုတောင်းပေးခြင်းကိုကြည်ခြင်းအဖြစ်သိရှိနိုင်တာဖြစ်ပါတယ်အဲ့ဒီဝိညာဉ်တော်ရဲ့တကူကဘလို့ရနိုင်လဲကျမတို့အแทးမှာပဲရှိနေတဲ့အတွင်းလူလို့ရှင်ဘောလူကပြောထားတာဖြစ်တယ်အဲ့အတွင်းမှာရှိနေတဲ့တကိုးကိုဘသူကတုံလောင်ပေးမှာလဲဆိုတော့တန်ရှင်သောဝိညာဉ်တော်အဖင့်သာတုံလောင်ခြင်းကိုခံယူရမှာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဖျားကရောကျမတို့ယုံကြည်သူအယောက်စီတွေကိုဘလို့မျိုးအသက်ရှင်မှုနဲ့ကျမတို့အแทးမှာဘလို့မျိုးရှင်တန်ပြီးတော့မှဘလို့မျိုးအလုပ်လုပ်ပေးနိုင်တယ်လဲဆိုတဲ့အခါရှင်ပေါလုကဆက်ပြောထားတာတွေ့ပါတယ်။ဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့အလုတ်ကကြတော့ကျမတို့စိတ်နှလုံးထဲမှာနေပြီးတော့အလုတ်လုပ်ရမှာဖြစ်တယ်။ဆိုတော့ဒီလိုလုပ်နိုင်ဖို့အတွက်ယုံကြည်ခြင်းရှိရင်ရှင်ပေါလုကအခန်းငယ်19ထဲမှာဆက်ပြီးတော့မှဆုတောင်းပေးထားတာကယုံကြည်ခြင်းအပြင်ခရစ်တော်သည်သင်တို့၏စိတ်နှလုံးထဲ၌ကိန်းဝတ်တော်မူမည်အကြောင်းဘုံတော်ကြွယ်ဝပြည့်စုံခြင်းနှင့်ညီလို့ဆိုတာတင်တို့အားပေးသနာတော်မူ၍ဆိုတော့ဒီတန်ရှင်သောဝိညာဉ်တော်ဖျားကကျမတို့ယုံကြည်သူတွေရဲ့အသက်တာထဲမှာဘလို့ဝင်ပြီးတော့မှနှလုံးသားရဲ့အတွင်းထဲမှာဘလို့အလုတ်လုံးမလဲဒီဝိညာဉ်တကိုးနဲ့ကျမတို့အတွင်းလူကတစ်နှစ်ထက်တစ်နှစ်အစ်တဲ့အရာတွေကိုဖြစ်ဖို့ခွန်အားနဲ့ပြေဝဖို့ကြီးထွားဖို့ဖွင့်ပြဖို့ဘလို့အလုတ်လုံးတယ်လဲဆိုကျမတို့ဘာရှိရမလဲယုံကြည်ခြင်းရှိရမှာဖြစ်တယ်ယုံကြည်ခြင်းကဘယ်မှာရှိရမှာလဲယုံကြည်သောအားဖြင့်ကျမတို့စိတ်နှလုံးထဲမှာသခင်ခရစ်တော်သည်ဟူသောကယ်တင်ပိုင်ရှင်ကိုယုံကြည်ခြင်းအားဖြင့်ဒီစိတ်နှလုံးထဲမှာခရစ်တော်ကကိန်းဝတ်မှာဖြစ်တယ်ခရစ်တော်ကိန်းဝတ်ပြီဆိုလို့ရှိရင်ဝိညာဉ်တော်ကခွန်အားနဲ့ပြေဝမှာဖြစ်တယ်ဒါကတန်ရှင်သောဝိညာဉ်တော်ဖျားရဲ့အမှုတော်အလုပ်ပဲဖြစ်တယ်ဝိညာဉ်တော်ခွန်အားနဲ့ပြည့်ဝမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုး
ဒီနေရာမှာသူကဝင်ရောက်နေရာယူခြင်းကခရစ်တော်ဘုရားကကျမတို့ရဲ့နှလုံးသားထဲမှာခရစ်တော်ဘုရားကိုယုံကြည်ခြင်းအားဖြင့်ခရစ်တော်ဘုရားကျမတို့နှလုံးသားထဲမှာဝင်ရောက်နေရာယူခြင်းကကျမတို့ရဲ့ဆုတောင်းချက်မဟုတ်ပါဘူးကျမတို့ရဲ့သူကဒီကျမတို့ရဲ့နှလုံးသားထဲမှာနေခြင်းနဲ့ဆိုတာကကျမတို့ရဲ့နှလုံးသားထဲမှာစိုးစံခြင်းတာဖြစ်တယ်ကျမတို့ကိုနေအိမ်တပွဲသူကစိုးစံမယ်ကြီးကျက်မယ်အုပ်ချုပ်ခြင်းတာဖြစ်တယ်ဆိုတော့ကျမတို့ရဲ့စိတ်နှလုံးဆိုတာကဝိညာဉ်ရေးရာတခင်ရှုခရစ်တော်ဝိညာဉ်တန်ရှင်းသောဝိညာဉ်တော်ရဲ့ဝိညာဉ်ရေးရာစံအိမ်တော်ပဲဖြစ်တယ်ခရစ်တော်ရဲ့နေအိမ်ခရစ်တော်မွေလျော်ရာနေရာပဲဖြစ်တယ်ဆိုတော့ဒီလိုမျိုးခရစ်တော်မွေလျော်ဖို့ခရစ်တော်ရဲ့နေအိမ်ဖြစ်ဖို့ခရစ်တော်စံပျော်ဖို့အတွက်ကျမတို့ရဲ့ပြုမှုလှုပ်ရှားမှုတွေကိုသူကထိန်းချုပ်ပြီးတော့မှနေရာယူချင်တာဖြစ်တယ်။ဒါကြောင့်မလို့ကျမတို့စာအုပ်စာပေတွေဖတ်တဲ့ခါမှာပဲဖြစ်ဖြစ်ငွေကြေးသုံးဆွဲတဲ့ခါမှာဖြစ်ဖြစ်အခုကတော့စာအုပ်စာပေဖတ်တဲ့လူလည်းရှိတာပေါ့နော်။ဒါပေမဲ့ online နေသုံးတာပဲဖြစ်ဖြစ်စိုက်ဘာတွေသုံးတာပဲဖြစ်ဖြစ်ကျမတို့ပြုလေရာလှုပ်ဆောင်လေရာကျမတို့ပျော်ရွှင်နေတယ်ဝမ်းမြောက်နေတယ်ပွဲတွေကျင်းပနေတဲ့အခါမှာပဲဖြစ်ဖြစ်ဟောပြောနောက်ဆုံးဟောပြောနေတဲ့အခါမှာပဲဖြစ်စေအသေးစိတ်ကလေးကနေမှစပြီးတော့မှခရစ်တော်ဘုရားကိုအုပ်ဆိုးခွင့်ပေးတာကကျမတို့ကနှလုံးသားထဲမှာခရစ်တော်ဘုရားကိုယုံကြည်တာပဲဖြစ်တယ်ဆိုတာကိုဒီရှင်ဘောလူကဖော်ပြထားတာတွေ့တယ်ဆိုတော့ခရစ်တော်ဘုရားကိုကျမတို့ကယုံကြည်တယ်ဆိုလို့ရှိရင်ကျမတို့ရဲ့စိတ်နှလုံးသားရဲ့လှုပ်ဆောင်မှုအတိုင်းအကြံစီတိုင်းနေရာတိုင်းမှာခရစ်တော်ဘုရားကိုအုပ်ဆိုးခြင်းအခွင့်ပေးခြင်းအပြင်တန်ရှင်သောဝိညာဉ်တော်ကကျမတို့အတွင်းထဲမှာခွန်အားနဲ့ပြည့်ကြော်ပြီးတဲ့ပြည့်ဝပြီးတဲ့ခါကျရင်တန်ရှင်သောဝိညာဉ်တော်ဘုရားရဲ့တကိုးနဲ့အတူတူကျမတို့ကအသက်ရှင်နိုင်မှာဖြစ်တယ်။ယုံကြည်ခြင်းဆိုတဲ့နေရာမှာကျမတို့ဘယ်လိုမျိုးလဲ။ကျမတို့ရဲ့ယုံကြည်ခြင်းကခရစ်တော်ဘုရားကိုတည်မီနေတာပဲဖြစ်တယ်။နှုတ်ကပတ်တော်ထဲမှာပြောတယ်တင်တို့ဒီငါ့ဤစကား၌တည်လင်ဘုရားသခင်ကဒီတိုင်းပြောထားပါတယ်။ခရစ်တော်ရဲ့စကား၌တည်တယ်ဆိုတဲ့သဘောတရားကဒါနှုတ်ကပတ်တော်ပဲဖြစ်ပါတယ်။ဒီနှုတ်ကပတ်တော်အပေါ်မှာပဲကျမတို့ကတည်မီပြီးတော့မှခရစ်တော်ကိုသာအားကိုးမယ်။ခရစ်တော်ကိုမိမိရဲ့အိမ်ဦးနဲ့အဖြစ်ခံယူမယ်တနည်းအားဖြင့်ခရစ်တော်ကျမတို့နဲ့အတူလက်တွေ့အတူရှိနေတယ်ဆိုတဲ့ပုံစံမျိုးနဲ့အသက်ရှင်နေထိုင်ပြီးတော့မှခရစ်တော်ဘုရားရဲ့အုပ်ဆိုးခြင်းကြီးကျက်ခြင်းကိုခံယူနေခြင်းကိုကျမတို့ယုံကြည်ခြင်းအားဖြင့်ခရစ်တော်ကိုစိတ်နှလုံးသားထဲမှာခရစ်တော်စံပြော်ရာနေအဖြစ်သတ်မှတ်ပြီးတော့ယုံကြည်သူဖြစ်ပါတယ်ဆိုအဲ့လိုမျိုးခရစ်တော်ကိုယုံကြည်ခြင်းရှိလာမယ်တကယ်ပဲခရစ်တော်ကိုမိမိရဲ့အိမ်ဦးနဲ့မိမိရဲ့အုပ်ဆိုးသူမိမိရဲ့အကြီးကျယ်သူအဖြစ်နှလုံးသားထဲမှာယုံကြည်လက်ခံပြီးတော့မှနေရာပေးလိုက်တဲ့ခါကျလို့ရှိရင်ကျမတို့ဘဝမှာပါလဲဆိုပျော်ရွှင်မှုတွေဖြစ်လာမှာဖြစ်တယ်။ဝိညာဉ်ပျော်တယ်စိတ်နှလုံးထဲမှာရွှင်လန်းနေတယ်ဒီလိုမျိုးပျော်ရွှင်မှုဘာဖြစ်လို့လဲဆိုတော့ခရစ်တော်ကကျမတို့ရဲ့စိတ်နှလုံးအိမ်ထဲမှာသူကပျော်မွေ့နေတယ်လာပြီးတော့အမြဲတမ်းရှိနေတဲ့တန်ရှင်သောဝိညာဉ်တော်ဖရားရဲ့တကိုးနဲ့ပြည့်ဝစွာနေထိုင်နေတာဖြစ်လို့ပဲဖြစ်တယ်။ကျမတို့တမန်ကျမ်းစာထဲမှာကြည့်လို့ရှိရင်မာရိမာသားနဲ့လာဇရုတို့မောင်နှမအိမ်ကိုခရစ်တော်သွားလေတယ်ဆိုတာကိုတမန်ကျမ်းစာထဲမှာဖော်ပြတာတွေ့တယ်။ဆိုတော့ဒီအိမ်ကဒီမောင်နှမတွေရှိတဲ့အိမ်ကခရစ်တော်ပျော်မွေ့ရာခရစ်တော်ရဲ့စံအိမ်ဖြစ်တယ်ထိုအိမ်ကဲ့သို့ကျမတို့ရဲ့စိတ်နှလုံးအိမ်ကလည်းခရစ်တော်ပျော်မွေ့ရာစံအိမ်ဖြစ်ဖို့အတွက်ခရစ်တော်နဲ့အတူယုံကြည်ခြင်းနဲ့အသက်ရှင်မှုဖြစ်တယ်ဒီလိုအသက်ရှင်တဲ့နေရာမှာကျမတို့ယုံကြည်သူတွေအော်ငါတို့ခရစ်တော်ကိုယုံကြည်တာပဲခရစ်တော်ရဲ့အုပ်ဆိုးမှုနဲ့ခံနေတာပဲလို့ပြောတဲ့အခါမှာခရစ်တော်ရဲ့အုပ်ဆိုးမှုကကြတော့ဘာဖြစ်တယ်လဲဆိုရှင်ပေါလုကပြောတယ်သင်တို့ရဲ့စိတ်နှလုံးတော့ကိန်းဝတ်တော်မူပြီးအကြောင်းဘုန်းတော်ကြွယ်ဝပြေဆုံးခြင်းနဲ့ညီလို့ဆိုတာတင်တို့အားပေးသနာတော်မူရင်မေတ္တာနိုင်ဆိုင်ပြုခြင်းဒီညမှာသူပြောထားတယ်ခရစ်တော်အုပ်ဆိုးမှုကတော့ချစ်ခြင်းမေတ္တာပဲဖြစ်တယ်တဲ့ချစ်ခြင်းမေတ္တာနဲ့ဆိုင်ပြုခြင်းနောက်တစ်ချက်ကကြတော့တိုင်းမြင့်လဲကြတည်ခြင်းရှိသဖြင့်လို့ပြောထားတာတွေ့ရပါတယ်ဆိုတော့ချစ်ခြင်းမေတ္တာနိုင်ဆိုင်ပြုပြီးတော့မှတိုင်းမြင့်ကြတည်ခြင်းဖြစ်တယ်လို့ပြောတယ်
ကျွန်တော်အပင်တပင်နေနဲ့အတိုင်းတာပဲကြည့်မယ်ဆိုရင်အပင်တပင်ရှင်တန်ကြီးထွားတယ်ဒီအပင်ကအကိုင်းနေအခက်တွေအရွက်တွေအသီးတွေနဲ့ဝေးစားတယ်ဒီလိုမျိုးဝေးစားတဲ့ခါကျရင်အဝေးကနေလာတဲ့ငှက်တွေကနားတယ်တက်ပင်အောက်မှာရိတ်ကိုခိုးလို့ရတယ်ဒီအပင်တပင်ရဲ့ကြီးထွားခြင်းရှင်တန်ခြင်းဝေးစားခြင်းကဘယ်မှာမူတည်ရလဲဆိုရင်အမြင့်မှာမူတည်တယ်သူ့ရဲ့ရေတောင်းမြစ်ကမြေစီလွာထဲမှာရှိနေတဲ့မြေစီမြေဩဇာတွေကိုမှီဝဲနိုင်တဲ့အခါကြလို့ရှိရင်ဒီအပင်တပင်ကဒီလိုမျိုးဝေစာပြီးတော့မှအတိတွေများစွာတီးပြီးတော့မှငှက်တွေလည်းနားနိုင်တဲ့အရိတ်ကိုလည်းခိုးလို့ရတာဖြစ်တယ်ဒီလိုပါပဲကျမတို့ရဲ့လူဘဝအသက်တာရေတောင်းမြစ်ကကြတော့လေတခင်ခရစ်တော်ရဲ့ချစ်ချင်းမြစ်တာမှာတည်ရမှာဖြစ်တယ်အစာအုပ်တစ်ခုစောက်မယ်ဆိုလို့ရှိရင်လေတိုက်တာတွေဘလောက်ကြီးပဲမြင့်နေပါစေအခြေခံဖောင်ဒေးရှင်းတိုက်မြစ်ကပါပါလေးတိမ်တိမ်လေးပဲတူးထားမယ်ဆိုရင်ဒီတိုက်မြစ်ရဲ့ခိုင်ခန့်မှုကမတည်မြဲဘူးမကြာရှည်ပဲနဲ့ပြိုလဲနိုင်တာဖြစ်တယ်အမြင့်ကိုတက်မယ်လို့ကိုကရည်ရွယ်တယ်ဒီအမြင့်ကအထက်ဘလောက်ဘလောက်ဘလောက်သွားမယ်ဆိုတာကိုကြံစီတယ်ဆိုလို့ရှိရင်အောက်ကိုနဲ့သမျှနဲ့နိုင်သမျှတူးပြီးတော့မှဖောင်ဒေးရှင်းကိုနက်နက်ကလေးတူးမှဒီတိုက်ကခိုင်ခက်မှာမြဲတည်မှာဖြစ်တယ်။ဒါမှမဟုတ်ကျွန်တော်တို့ယုံကြည်သူအသက်တာလည်းထုံနီး၎င်းပါပဲ။ကျွန်တော်တို့အသက်တာမှာယုံကြည်သူခရစ်ယာန်ရဲ့အသက်တာခရစ်တော်ဒီဟူသောတိုက်မြင့်မှာနဲ့တမနဲ့ခရစ်တော်ရဲ့သဘောတဘာဝနဲ့ခရစ်တော်အပေါ်မှာမှီခိုပြီးတော့မှခရစ်တော်ကိုဟိုနက်နဲစွာနဲ့ယုံကြည်တဲ့အခါမှာကျွန်တော်တို့ရဲ့အသက်တာအပင်ကအသီးသီးချင်းကျမတို့စီကိုလာတဲ့ငှက်တွေကနားနိုင်ခြင်းအရိတ်ကိုကျမတို့ရဲ့အပင်ရဲ့အရိတ်ကိုခိုနိုင်ခြင်းဆိုတဲ့ကောင်းကျိုးချမ်းသာတွေကိုကျမတို့ကရရှိမှာဖြစ်တယ်။ချစ်ချင်းမြတ်တာရှိတဲ့ဆိုတဲ့အသက်တာကြတော့ကျမတို့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်ကောရိန္သုဩဝါဒစာပထမဆောင်ထဲမှာမြတ်တာနဲ့သက်ဆိုင်တဲ့အကြောင်းအရာတွေဖော်ပြထားတာရှိပါတယ်။ဆိုတော့ကျမအချုပ်လေးနဲ့ပြောရမယ်ဆိုချစ်ချင်းမြတ်တာရှိတဲ့ဆိုတဲ့အသက်တာရဲ့အဓိကအချက်တွေအားကြတော့တနာကျင်နာခြင်းပထမတစ်ချက်ကကြတော့တနာကျင်နာတက်ခြင်းဖြစ်တယ်။တယောက်နဲ့တယောက်နဲ့တနာကျင်နာတက်မယ်၊ကုညီတက်မယ်၊မဆာတက်မယ်ဒါကချစ်ချင်းမြတ်တာရှိတဲ့အသက်တာဖြစ်တယ်။နောက်တစ်ချက်ကကြတော့အတ္တကင်းခြင်းကျမတို့ကကိုကိုကိုပဲကြည်နေတယ်ကိုဘက်ကိုပဲကြည်နေတယ်ကိုအတွက်ကိုနဲ့သက်ဆိုင်တဲ့သူအတွက်ကိုမိသားစုအတွက်ကိုအတွက်ပဲကြည်မယ်ဒီအတ္တငါဆိုတဲ့အတ္တဆိုတာကသခင်ရှုခရစ်တော်ဖျားကမနစ်သက်တဲ့အရာဖြစ်ပါတယ်။ဒါကြောင့်မလို့ချစ်ချင်းမြတ်တာဆိုတဲ့ဒုတိယတစ်ချက်မှာအတ္တကင်းခြင်းပဲဖြစ်ပါတယ်။နောက်တစ်ခုကတော့ယဉ်ကျေးတိမ်မွေခြင်းဖြစ်တယ်။ကျမတို့ကတဦးနဲ့တဦးဆက်ဆံတဲ့ခါကြလို့ရှိရင်ယဉ်ကျေးတိမ်မွေစွာနဲ့ဆက်ဆံဖို့လိုပါတယ်။နှုတ်ကပတ်တော်ထဲမှာဖော်ပြထားတဲ့အတိုင်းပဲဂျိုးငယ်ကဲ့သို့လိန်မာပြီးတော့မှအချင်းချင်းတယောက်နဲ့တယောက်ပြောဆိုဆက်ဆံရမှာဖြစ်တယ်။နောက်ဆုံးတစ်ခုကကြတော့သခင်ယေရှုခရစ်တော်ဖျားရဲ့ပုံရိပ်ဖြစ်တဲ့ Humble မိမိကိုယ်ကိုနှိမ်ချခြင်းပဲဖြစ်တယ်။ဆိုတော့သခင်ယေရှုခရစ်တော်ဖျားကဖယားသခင်ဆိုတဲ့ဖယားဘုန်းစည်းစိမ်ရှိတာတော့မှသူကနှိမ်ချခြင်းခံပြီးတော့မှနှိမ်ချခြင်းကိုကျမတို့ကိုတင်ပြပေးပြီးတော့မှကျမတို့ကိုချစ်သွားပြရတယ်။ကျမတို့ရဲ့ကယ်တင်ရှင်ဖယားသခင်ဖြစ်တယ်။ထိုအသက်တာကဒီချစ်ခြင်းမေတ္တာဆိုတဲ့အသက်တာရှိနိုင်ဖို့ရန်အတွက်ထိုအသက်တာကယေရှုခရစ်တော်ဖျားတပါးသီးမှာရှိတာဖြစ်တယ်။အဲ့ဒီယေရှုခရစ်တော်ဖျားရှိမှာပဲရှိတဲ့အသက်တာကိုကျမတို့ယုံကြည်သူတွေကရှိနိုင်ဖို့ရန်အတွက်ဒီယေရှုခရစ်တော်ဖျားကကျမတို့အထဲမှာရှိနေဖို့ပဲလိုတယ်။ယုံကြည်သူများရှိတဲ့အသက်တာလည်းဖြစ်တယ်။ဒါကတကယ်ယေရှုခရစ်တော်ဖျားကိုယ်တိုင်ကျမတို့ယုံကြည်သူတွေကိုရှိစေခြင်းနဲ့ချစ်ချင်းမြတ်တာလည်းဖြစ်တာဖြစ်တယ်နောက်တစ်ချက်ကကြတော့တင်းတို့ဒီအခန်းငယ်ဆက်ရှိတင်းတို့ဒီတန်ရှင်းသူအပေါင်းတို့နီးတူတယ်ကျမတို့ကိုဖျားသခင်ကဒီကဘာမတီမရှိမီကလေးကနေရွေးကောက်ထားပြီးသားဖြစ်ပါတယ်ကျမတို့ကသခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းတရားကယ်တင်ခြင်းစုကျေးဇူးကိုယုံကြည်လက်ခံလိုက်ပြီးဆိုတာနဲ့ကျမတို့ကိုသခင်ယေရှုခရစ်တော်ဖျားကတတ်မှတ်ပေးထားတာကတော့တန်ရှင်းသူပဲဖြစ်ပါတယ်။ဆိုတော့ရှေးတန်ရှင်းသူတို့ရဲ့ယုံကြည်သည့်တန်ရှင်းသူအပေါင်းတို့ဤနီးတူတဲ့။တန်ရှင်းသူအပေါင်းဖြစ်တဲ့ကျမတို့ကဖျားသခင်နဲ့ပုံတံတူတဲ့
ူတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီတန်ရှင်းသူတွေ need to ဆိုပြီးတော့မှကျမတို့ကိုဖော်ပြထားတာလည်းဖြစ်တယ်ဆိုတော့မေတ္တာနဲ့အဲ့ဒီတန်ရှင်းသူအပေါင်းတွေရဲ့ need to ဘာတွေသိရမှာလဲဆိုပြီးတော့မှရှင်ပေါလုကတခေရှုခရစ်တော်ဘုရားရဲ့ချစ်ချင်းမေတ္တာကိုအတိုင်းအတာ၄ခုနဲ့ပမာဏ၄ခုနဲ့ဖော်ပြထားတာကိုကျမတို့ဒီမှာသင်ယူခံယူရမှာဖြစ်ပါတယ်ဆိုဒီလိုမျိုးတန်ရှင်းသူများရဲ့ need to ကျမတို့ကမေတ္တာနဲ့ပြေဝနေမယ်ဆိုလို့ရှိရင်ရှင်လန်းနေမှာဖြစ်ပါတယ်ခရစ်တော်ရဲ့မေတ္တာခရစ်တော်ရဲ့အသက်တာကိုကျမတို့ဒီအတိုင်းတာလေးမျိုးနဲ့ကျမတို့ဆက်လက်ပြီးကြည့်မယ်ဆိုရင်တန်ရှင်းသူအပေါင်းတို့ need to အနံပထမတစ်ခုကတော့အနံဖြစ်ပါတယ်တော့ကျမတို့အယောက်စီတိုင်းလည်းတည်ထားပြီးသားဖြစ်တယ်အနံဆိုတဲ့အဓိပ္ပာယ်ကအကျယ်ဘလောက်ကျယ်လဲအဲကျောင်းစိပစိုးလေးတထဲပေါ့နော်ကလေးတယောက်ကဝဲလာတယ်ဝဲလာတဲ့ခါကျတော့ကျမချုပ်ကန်တယ်သူ့ပစိုးလေးကအနံလေးကကျင်းနေတယ်အနံလေးကကျင်းနေတဲ့ခါကျတော့ဝှက်တော့ခါမထစ်တထစ်လေအဲ့လိုဖြစ်တယ်ဆိုတော့အနံကြီးဂွင်းကျဲဆိုတာမျိုးအနံဆိုတဲ့သဘောတရားကခြေပြန့်ခြင်းကိုဆိုလိုတာဖြစ်တယ်ဘလောက်တိတောင်မှသခင်ရှုခရစ်တော်ဖျားရဲ့မေတ္တာကခြေပြန့်တယ်လေသူ့ရဲ့အနံကဘလောက်တောင်ရှည်တယ်လဲဆိုရင်ဒါကျမတို့ငယ်ကလေးကရခဲ့တဲ့ကြမ်းချက်ဖြစ်တဲ့ယော36ဆိုတဲ့အတိုင်းပဲကဘာအဝမ်းလောကသားအားလုံးကိုသူကဆူလိုတာဖြစ်တယ်ဆိုတော့ဝိညာဉ်ရေးရအားဖြင့်ကျမတို့ကြည့်မယ်ဆိုရင်ဖျားသခင်ရဲ့အတိုင်းတာပေါ့နော်ဖျားသခင်ရဲ့အတိုင်းတာနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီလောကကြီးထဲမှာရှိနေတဲ့လူသူဖန်ဆင်းထားတဲ့လူသားအားလုံးကိုဆူလိုတာဖြစ်တယ်အဲ့လောက်ထိသူကကျယ်ပြန့်တယ်ကျမတို့နီနာမှာရှိနေတယ်ကျမတို့ရက်ွက်ထဲမှာရှိနေတယ်ဒီအတိုင်းတာလောက်ပဲမဟုတ်သူ့ရဲ့ကြဲပြန့်ခြင်းကကဘာတဝမ်းနဲ့ကဘာတဝမ်းလုံးနဲ့တက်ဆိုင်တယ်ဒါမှမဟုတ်ကျမတို့ယုံကြည်သူတွေကလည်းတန်ရှင်းသူအပေါင်းနီတူလို့ပြောတဲ့အခါမှာဒီအနံကလည်းကျမတို့ကိုယ်တိုင်လည်းတည်ဆောက်ရမှာဖြစ်တယ်ရောဂါကြီးထဲမှာလိုအပ်နေတဲ့သူတွေဒုက္ခရောက်နေတဲ့သူတွေကိုဖျားသခင်ရဲ့အတိုင်းတာနဲ့ကြဲပြန့်စွာကြည့်ပြီးတဲ့အခါကျလို့ရှိရင်ကျမတို့ထိုကဲ့သို့ကြည့်ဖို့လိုအပ်တာဖြစ်တယ်။ဒီလိုမျိုးလိုအပ်နေတဲ့သူတွေနဲ့အတူလက်တွဲရှောက်လှမ်းပြီးတော့ခါမှာဖျားသခင်ရဲ့ချစ်ချင်းမေတ္တာကိုလက်ဆင့်ကမ်းခြင်းကိုယ့်ရဲ့နိုင်တဲ့ဝင်တဲ့ထမ်းဆောင်ပေးခြင်းအပြင်ဒီလိုမျိုးကျေပြန့်တဲ့သဘောထားနဲ့ယေရှုခရစ်ရဲ့သစ္စာတော်တိုင်းကျမတို့ကလိုက်လျှောက်တဲ့သဘောထားမျိုးရှိရမှာဖြစ်တယ်လို့ကျမတို့သိနာလေရပါတယ်။ဆိုတော့ရှင်ယောဟန်ဩဝါဒစာပထမစာခန်းကြီး3ခန်းငယ်18ရှင်ယောဩဝါဒစာပထမဆုံးခန်းကြီး3ခန်းငယ်18မှာဆိုရင်ဘယ်လိုဖော်ပြထားလဲဆိုရင်ချစ်သားတို့ငါတို့ဒီစကားပြောကမျှအားဖြင့်သာမချစ်ပဲစိတ်ပါကိုရောက်ဧကံအမှန်ချစ်ကချစ်ကြကုန်အံ့တော့ကျမတို့ကဒီအနန်းဆိုတဲ့ခရစ်တော်ရဲ့အနန်းဖခင်တခင်ရဲ့အတိုင်းတာနဲ့ကြည့်မယ်ဆိုလို့ရှိရင်ကျမတို့ကခရစ်တော်ရဲ့ကယ်တင်ခြင်းစုကျေးဇူးကိုရရှိခံစားပြီးတော့မှတန်ရှင်းသူရဲ့အပေါင်းနီးတူတန်ရှင်းသူတို့အပေါင်းကဲ့သို့ကျမတို့ကအသက်ရှင်တဲ့အခါမှာခရစ်တော်ရဲ့ကောင်းကင်သစ်မြေကြီးသစ်ကိုမျှော်လင့်ပြီးတော့မှဝမ်းမြောက်ရှင်လန်းရတဲ့ကဲ့သို့ကျမတို့အနီးအနားမှာရှိနေတဲ့ယုံကြည်သူမယုံကြည်သူသူမှဒီယုံကြည်သူလို့မပြောထားဘူးเนาะလောကသားအပေါင်းလို့ပြောထားတဲ့အတွက်ကြောင့်မလို့ထိုးသူအပေါင်းနေခက်ခဲနေတဲ့လိုအပ်နေတဲ့ဒုက္ခရောက်နေတဲ့သူအပေါင်းတို့ကိုဘာလို့လောက်ရမလဲဆိုရင်စိတ်ပါကိုရောက်ဧကံအမှန်ချစ်ရမယ်ဆိုတဲ့နှုတ်ကပတ်တော်အဖြစ်ဖော်ပြထားတာကိုကျမတို့တွေ့ရှိရတာဖြစ်တယ်။နောက်တစ်ခုကကြတော့အနံပြီးတဲ့ခါကျရင်အလျားအလျားဆိုတာကအရှိဆိုတော့ရှည်လျားခြင်းကိုအတိတ်ပဲပုံဆောင်တာဖြစ်တယ်ဆိုတော့အလျားရှည်ရင်ရှည်သလောက်သွားတယ်။ဟောကျမတို့အလျားရှည်ရင်ရှည်သလောက်သွားတယ်ဆိုတဲ့အခါမှာကျမတို့ကြည့်ရင်အလျားဘယ်လောက်တိအရှည်ကြည့်နိုင်မလဲ။ဒီမျက်စိတစ်စုံ။ဆိုတော့ခရစ်တော်အနေနဲ့ပြောမယ်ဆိုရင်ခရစ်တော်ကဒီမျက်စိတစ်စုံလေးကျမတို့ကြည့်မြင်လို့ရတယ်ဒီအရှည်အတိုင်းတာလောက်နဲ့ပဲသူမဟုတ်ပါဘူး။ခရစ်တော်ရဲ့မျက်စိတစ်စုံဆိုတာကဟိုးအဝေးကြီးကျမတို့မမြင်နိုင်တဲ့အနာဂတ်ကာလအထိမြင်နိုင်တဲ့ရှူတောင်မျိုးမြင်နိုင်တဲ့မျက်စိမျိုးနဲ့ကျမတို့အသက်တာမှာမြင်တတ်ဖို့ရန်ဖော်ပြထားတာတွေ့ရပါတယ်။ဒီယခုတိုတောင်းတဲ့ခဏတာအတွက်ပဲမဟုတ်ပါဘူး။အနာဂတ်ထဝရဆိုတဲ့ကာလအထိကိုသခင်ခရစ်တော်ကသူ့ရဲ့သာသနာလုပ်ငန်းအမှုတော်ဆောင်
လုပ်ငန်းတစ်လျှောက်လုံးမှာကျွန်တော်တို့ကိုပေါ်ပြထားတာတွေ့ရပါတယ်တော့ဒီဟာကိုဘယ်မှာတွေ့နိုင်လဲဆိုလို့ရှိရင်ရှင်ယောဟန်ခန်းကြီးဆက်နှစ်ခန်းငယ်30ရှင်ယောဟန်ခရစ်ဝင်ခန်းကြီးဆက်နှစ်အခန်းငယ်30နှစ်မှာဆိုရင်ငါဒီလေမြေကြီးနဲ့ခွာ၍မြောက်ထားခြင်းကိုခံရလျင်လူအပေါင်းတို့ကိုငါထံသို့ငါဆွဲမည်ဟုမိန့်တော်မူ၏ရဲ့ဟုတ်ဒီဟာကဘယ်ချိန်ခါမှသခင်ယေရှုခရစ်တော်ဖျားကိုယ်တိုင်ပြောခဲ့တာလဲဆိုတော့သူလက်ဝါးကတိုင်ပေါ်မှာအသေးခံဖို့မတက်မီအချိန်မှကလေးကသူပြောတယ်ဆိုတော့သူ့ကိုမျော်လင့်နေတဲ့မေရှိယကယ်တင်ရှင်ဆိုတဲ့မျော်လင့်နေတဲ့လူတွေကနေမေရှိယဆိုလို့ရှိရင်ဘယ်လိုလုပ်ပါလားဆိုတော့နေတော့တကိုးရှိရဘယ်လိုလုပ်ပါလားလို့ပြောနေတဲ့အခါမှာဒီကသူကဒီတင်ကကာလလေးရဲ့အချိန်ကာလမှာသူကြည့်ပြီးတော့မပြောပါဘူးသူဒီလဝါကတိုင်ပေါ်မှာအသေးခံမယ်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထားမြောက်မယ်ပြီးတဲ့ခါကျရင်ကောင်းကင်နိုင်ငံတော်ပြန်တက်မယ်အဲ့ခါကျရင်သူကသူ့ကိုကျမတို့ယုံကြည်သူတွေရောက်စီတိုင်းကိုသူကောင်းကင်နိုင်ငံတော်ကိုခေါ်သွားမယ်ဆိုတဲ့စကားကတည်တင်ကအတွက်ခဏတာအတွက်သူစဉ်းစားပြီးတော့မှခဏတာအတွက်မြင်ပြီးတော့မှသူပြောခဲ့တာမဟုတ်ဘဲနဲ့ဟိုးထာဝရကာလအထိကိုမှသူကရှုမြင်ခဲ့တာဖြစ်တယ်ကျမတို့ကိုလည်းဒီလိုမျိုးအလျားရှည်စွာခရစ်တော်ကဲ့သို့ယခုတည်ငါကာလတွေအတွက်ပဲမကြည့်ပဲနဲ့ထာဝရကာလအထိကြည်နိုင်ရှုမြင်နိုင်ဖို့ရန်အတွက်ဒီနှုတ်ကပတ်တော်ဟာဖော်ပြခဲ့တာဖြစ်တယ်။တခင်ရှုခရစ်တော်ဘုရားကသူ့လုံးရမဲ့ပန်းတုံးတိုင်ကိုရောက်အောင်လို့သူမတုံမလှုပ်ပဲနဲ့အစုံတိုင်ကိုသွားခဲ့ပြီးတော့မှနောက်ဆုံးအထိသူကျမတို့ကိုအခုလက်ရှိကာလအထိကယ်တင်ခြင်းစုစည်းစုကိုပေးနေတာဖြစ်တယ်။ကျမတို့ကလည်းယခုကာလမှာဒီအနာဂတ်ကိုဒီသာရကာလာထိရှေ့လာတဲ့အထိမြင်ပြီးတော့မှကျမတို့ရဲ့အနာဂတ်ပခင်ယေရှုခရစ်တော်ဖျားအားဖြင့်ခံစားရမယ့်ကြွယ်ဝတဲ့ကောင်းချီးမင်္ဂလာကျေးဇူးတော်တွေကိုမြင်ပြီးတော့မှယနေ့ကာလကိုအသက်ရှင်ပြီးတော့မှကျမတို့မှန်းထားတဲ့ကျမတို့ရည်ရွယ်ထားတဲ့ကျမတို့ရောက်လိုတဲ့ပန်းတုံးတိုင်းကောင်းကင်နိုင်ငံတော်အထိနော်သခင်ယေရှုခရစ်တော်ဖျားကိုရော်တိုင်းအုပ်ချုပ်တဲ့နိုင်ငံတော်သစ်စီအထီကိုကျမတို့ကရေရှည်အရှိကိုတွေးပြီးတော့ကျမတို့လက်ရှိကာလကိုကြံ့ကြံ့ခံပြီးတော့မှအဆုံးတိုင်သွားရမှာဖြစ်တယ်ဆိုတာကိုဒီအလျားအဖြစ်ကျမတို့ကိုဖော်ပြထားပါတယ်။နောက်တစ်ခုကအနက်အလျားနဲ့အနံနဲ့ဆိုတော့ကျမဟိုသင်္ချာဂျောမက်ထရီသင်တဲ့ခါကြလို့ရှိရင်ပြင်းကြီးဆိုရင်ဒီအလျားရဲ့အနံလေးရယ်ပဲရှိရဲဒါအပေါ်ရန်လေးပဲတကယ်တမ်းဆိုရင်အနောက်မှာအနက်တို့အမြင့်တို့ပါသွားပြီးဒါခါစတာတော့မှပြည့်စုံတဲ့ပုံတပုံဖြစ်လာတာဖြစ်တယ်။ဒါဆိုရင်အနက်ဆိုတာကကြတော့ဒီနေရာမှာနှဆိုင်မှုပဲဖြစ်တယ်။ဘလောက်တောင်မှနှဆိုင်လဲဆိုရင်ဖျားသခင်ရဲ့နှဆိုင်နဲ့အကြံစီနဲ့ညံတော့နှဆိုင်နဲ့ချစ်ချင်းမြတ်တာကိုလူတွေကလိုက်တွေ့ကြတယ်လိုက်ပြောကြတယ်သို့တော်လေဖျားတခင်ရဲ့နှဆိုင်မှုဖျားတခင်ရဲ့နှဆိုင်နဲ့အကြံစီတွေညံတော်တွေကိုလူတွေကဘလို့မှကြံစလို့မန်းစလို့မရပါဘူးနောက်တစ်ချက်ကဖျားတခင်ရဲ့နှဆိုင်နဲ့ချစ်ချင်းမြတ်တာကျမတို့ကအယံကောင်းလို့ကျမတို့ကအယံတော်လို့ဖျားတခင်ကိုစက္ကန့်လို့ဖျားစကားနားထောင်လို့ကျမတို့ကိုသူကယ်ခဲ့တာမဟုတ်ပါဘူးကျမတို့ကတယောက်မှကျမတို့အပေါ်ယံလေးကြည့်မယ်ဆိုလို့ရှိရင်တော့ကျမတို့ကိုတယောက်မှကယ်တင်တခင်ရှုခရစ်တော်ဗျာဘ누구ကိုမှကယ်တင်ဖို့ရန်အတွက်ကျမတို့မထိုက်တန်ပါသို့တော်လည်းဖျားခင်ရဲ့ချစ်ချင်းမြတ်တာကအင်တန်မှနှက်ဆိုင်နေဘလို့မှမှန်းဆလို့မရနိုင်တဲ့အတွက်ကြောင့်မလို့ကျမတို့ကိုသူ့ရဲ့အသက်ကိုစွန်ပြီးတော့ကယ်ခဲ့တဲ့နှက်ဆိုင်နေမြတ်တာတော့ကိုလည်းဒီနေရာမှာတွေ့ရတာဖြစ်တယ်ဒီတိုင်းပဲကျမတို့ယုံကြည်သူတွေကိုလည်းခရစ်တော်ဗျာကပြောခဲ့တာဖြစ်တယ်ကျမတို့အပေါ်ယံအဖြစ်ကြည့်မယ်ဆိုလို့ရှိရင်ဒီလူတယောက်ကအသုံးမကျဘူးအဖတ်တော်ဆယ်လို့တော့ရမှာမဟုတ်တော့ပါဘူးမျော်လင့်စရာမရှိတော့ပါဘူးဆိုတော့ဒီလိုအတွေးတွေးကိုတွေးမဲ့အစားတဲ့တခင်ခရစ်တော်ကဲ့သို့နှဆိုင်နဲ့မြစ်တာနဲ့တခင်ခရစ်တော်ရဲ့ချစ်ချင်းသဘောတော်အဖြစ်အဲ့ဒီသူတွေကိုနားလည်မှုပေးပြီးတော့မှမြစ်တာကရုဏာတွေကိုပြဖို့ရန်အတွက်ဒီခရစ်တော်ရဲ့မြစ်တာတော်ဆိုတာမျိုးနှဆိုင်တဲ့မြစ်တာတော်ကိုကျမတို့ကိုဖွင့်ပြထားတာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ဒီဘုရားသခင်ရဲ့နည်းနည်းတဲ့ညံတော်တွေကိုနည်းနည်းတဲ့အရာတွေကိုယောမဩဝါဒစာထဲမှာဖော်ပြထားတာတွေ့ရပါတယ်။ယောမဩဝါဒစာခန်းကြီး7ခန်းငယ်33ဘုရားသခင်ဤပညာနှင့်ညံတော်သည်အလွန်ကျယ်ဝန်းနည်းနည်းစွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမျှစိတ်၍မကုန်နိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်စီရင်တော်မူချက်တဲ့လူချင်းလူချင်းဆိုရင်တော့စီရင်လိုက်မယ်လေအခုကိုတွေ့ပြီဟာသ
तू आरो होलो फिलो डीलो फिलो डीलो म्यो सी इन चटे ताबे मैं भी याद के है सी इन चटारो तुम्हारो बलोमा नाले लो मिया नहीं लाओ नेशाई ना फिटे थोड़ा जाम लो तुम्हारो यंची दूरे ले क्रेटो ये द भोगो यूबी रो मा ते के क्रेटो डी हुदो प्यार भोंसी से ने पीरे प्यार ते के है सी इन डो मुचे को तुम्हारो नाम ले नहीं ने तके तो तुम्हारो ले लू अच्छे चे मसी ये बे ने तुम्हारो ने शाइन ने मिट आगो बे प्यार भू यान जो तके क्रेटो प्यार का लू शीरा पिटे रो नाउ सो उन्टे चका जा रो तुम्हारो ये टाइम डाले मा अम्मी पिट बार अल्ले या शिमे अन्ने शिमे अन्ने सोरे ने शाइन मुरे शिबी रो मा अम्मी गो मट्टा लाबू सो इन दिहारे का भादे बे मा मशीबा भाई बे तो अतौ मूनोबा तजा हम लोग अमी सो रे अमी गो टाचे गा ले ची रे अच्छे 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 पारे अमी सी भी रो मा अन्नी बे मसी दलू म्यू बे अन्न का रो सी भी रो मा अन्न का रो आ बने ठसा बने ठसा सो भी रो मा अन्न शाही तम अन्न नहीं टू भी रो मा अमी आ रो डी पठमा टे बे टे ले बे सो ये ठी अन्न टू जे ये अजय बे गा ले तुम्हारो पी वा मा होबा तो सोले ने पीवा चीन पीपुन जो अन्न सी दलू अमी ले टाया मा फे पारे टाइटे तारी माले ठी टाइम है आउ गो फाउंडेशन ने तम टू रे सुरागा अमी गो टपो युरा फे दलू चमारूगा फे आ देखे छे छे मे तारे मा ने शाई सो अमी टो भी रो मा सो मे छे आगा चमारू ये ख्रेटो ये युए चका माले सो चमारू अमी गो टप भी रो मा पीवा सोले ने ख्रेटे यौजी दू अतटा फेपो ยิเวชะเนจมารุลุ้งส่งมาဖြစ်တယ်တခါကြတော့မှာจมารุကဖျားသခင်နဲ့အတူတူနှစ်ဆိုင်နဲ့မေတ္တာကိုခံစားရတယ်ရင်းကျက်တဲ့ဝိညာဉ်ရေးရအတ္တတာရှိတယ်ဆိုလို့ရှိရင်နှစ်ဆိုင်နဲ့ဝိညာဉ်ရေးရရဲ့တိဆောက်ခြင်းတွေဖြစ်တဲ့အမြင့်တွေတက်လာမယ်ဒါမှလည်းတည်တဲ့ခိုင်မြဲပြီးတော့မှာจมารุတက်လာတဲ့အမြင့်ဆိုတာကจมารุမှာအမြင့်တွေတက်အပင်တပင်ကရှင်တန်ကြီးထွားလာပြီဆိုအရွက်တွေရှိမယ်ကိုင်း
ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်သူအသက်တာမှာလည်းနှစ်ဆိုင်နဲ့ခရစ်တော်ရဲ့မေတ္တာနဲ့တိဆောက်ပြီးတဲ့အခါမှာကျွန်တော်တို့မြင့်တက်လာပြီကျွန်တော်တို့ရဲ့ဝိညာဉ်ရာကြီးကျွားလာပြီဆိုရင်ကျွန်တော်တို့အနီးနားမှာပတ်ဝန်းကျင်မှာရှိနေတဲ့သူတွေရဲ့လာရောက်ခိုနာခြင်းကျွန်တော်တို့ကနေမှာပြန်လည်ပြီးတော့မှ သူတို့ကိုကောင်းကျိုးချမ်းသာပေးနိုင်ခြင်းလုပ်နိုင်တဲ့အသက်တာတွေကိုတည်ဆောက်မှသာလေကျမတို့တည်တန်းခိုင်မဲပြီးတော့မှသခင်ခရစ်တော်ဖျားနှစ်တက်တဲ့ရှင်လန်းပြီးတော့မှဝေစာနေတဲ့အပင်ယုံကြည်သူတက်တာဖြစ်မှာဖြစ်ပါတယ်ဒီနေ့ပတ်ဝန်းကျင်နေလောကကြီးတွေကြည်ပြီးတော့မှနေ့စဉ်ကြားရတဲ့သတင်းတွေများတယ်မှာသတင်းတွေကတော့အားလုံးပါဖြစ်လေအများစုကတော့သတင်းဆိုးတွေပဲများတယ် ဒီနေ့ထဲမှာတော့လာကြမယ်ဒီနေ့ထဲမှာတော့နေကြမယ်လာနီညာတွေဖြစ်မယ်မုန်တိုင်းတွေဖြစ်မယ်ငလျင်တွေလှုပ်မယ်ရာသီဥတုတွေဖောက်ပြန်မယ်ကြားတဲ့သတင်းတွေကဒီကမ္ဘာလောကကြီးထဲမှာဖြစ်ပျက်နေပြီးတော့နေ့စဉ်ကြားသိနေတဲ့သတင်းတွေဟာသတင်းဆိုးတွေပဲများတယ်မြန်မာအရေးပဲကြည့်မလားကမ္ဘာကြီးရအခြေအနေအရရက်တွေကိုပဲကြည့်မလားတနေ့တခြားဆိုးလာတဲ့အချိန်ခါမှာကျမတို့ရဲ့လမ်းဆန်းဝေဖြာတဲ့
ယ်ဆိုတဲ့ခါကြရင်ကျမရှင်ပေတရုရဲ့ဆူတောင်းချက်ဖြစ်တဲ့ဒီအေဖက်3 16 18တဲ့ကအတိုင်းပဲကျမတို့ကဘယ်သူမှမိတီနေရမှာလဲဘယ်လိုမျိုးတိဆောက်သက်ရှင်ရမှာလဲကျမတို့ကြားနေရတဲ့အခြေအနေတွေထဲမှာလှပဝေစားတဲ့ယုံကြည်သူရဲ့အသက်တာလေးတစ်ခုဖြစ်ဖို့အတွက်ရှင်ဘောလူကဖော်ပြထားတဲ့လိုအပ်တဲ့ပမာဏအတိုင်းတာတွေဖြစ်တဲ့အလျာအနံအမြင့်တို့တွေကိုတိဆောက်သွားမှာဖြစ်တယ်ထိုအရာများအားလုံးကဘုသူ့မှာရှိလဲဆိုရင်သခင်ခရစ်တော်မှာရှိတာဖြစ်တယ်ခရစ်တော်ကိုအမိပြုပြီးတော့မှအသက်ရှင်မှသာလေထိုပမာဏတွေကိုရရှိလာမှာဖြစ်ပြီးတော့မှကိုယ်တိုင်လည်းလှပဝေစားတဲ့အသက်ပင်ဖြစ်မှာဖြစ်တယ်ယေရှုခရစ်တော်ကလည်းအတိမတ်ပြုတယ်ယုံကြည်သူအသက်တာဖြစ်မှာဖြစ်တယ်ယုံကြည်သူလို့ပြောတဲ့အခါမှာနှုတ်ကပတ်ထဲမှာကျွန်မတဘာမတိဖတ်ပြသွားတယ်။ကျမကျမ်းစာထဲကရှင်ယောဟန်အခန်းရှင်ယောဟန်ခရစ်ဝင်ခန်းကြီး9ခန်းငယ်38နဲ့ဖော်ပြလိုပါတယ်။ဒါကကျမတို့ယုံကြည်သူတွေကိုသခင်ခရစ်တော်ဖခင်ကိုတော်တိုင်အတိမတ်ပြုတဲ့ယုံကြည်သူဆိုတာကဒီရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာအတိအကျဖော်ပြထားတာဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး9အခန်းငယ်38
Tho ngā gō yōng jī dō tū dī jēn sā lā dī atāi atā yī tvā yā sēn yī dūn pī lēk mī hū mēn dō mū yī. Yōng jī dū sū rā gā jēn sā sū rā pīyā tā kēn sā gā pī pā. Nō gō bēt dō, nō dī jēn sā tō gō bēt dō sū rā pīyā tā kēn sā gā pī tā lū pīyā tā kēn gū rāng pī pā rē. Shī yō hān tī kān jī tī kān ngē tī mā pō bēt dā rē tā mē. Dī tā mā jēn sā sū rā pīyā tā kēn pī tē. No go back door sura le phaya thakin phit de da so yin no go back door re ga a ti mat pyu de yong ji tu phit pho jama lo a ye ji ba de so ro ai lo yong ji tu phit pho ga di tama chan sa de ma phaw pya de dai me jama lo ga a tat ye thwet ya san ye twin da phit me so yin ne a ti a mat pyu chin khan ya de yong ji tu de yak phit ma phit ba de da cha ma lo jama lo di lo myo a tat ye thwet ya san ye twin phit pho ကျမခုနကပြောနေတဲ့ခေချင်းနေလောကချင်းနေတွေကိုကြည့်မယ်ဆိုရင်တော့ဟာငါတို့ဘလို့ထွက်နိုင်မှာလဲဒီအသက်ကြီးဒီလိုပြောကောင်းပြောနိုင်ပေမဲ့ကျမတို့ရဲ့အသက်တာကျမတို့ရဲ့နှလုံးသားထဲမှာတခင်ခရစ်တော်ကိုကျမတို့ရဲ့အုပ်ဆိုးသူကြီးကျက်သူအဖြစ်ခံယူပြီးတော့မှခရစ်တော်ရဲ့ချစ်ခြင်းမေတ္တာဖြစ်တဲ့အနံအလျားအနက်အမြင့်တို့ကိုပိုင်းခြားနားလည်ပြီးတော့မှခရစ်တော်ဤသူထိုကဲ့သို့ပြုမူနိုင်မယ်ဆိုကျမတို့အသက်တာကလည်းကျမတို့စီကနေအသက်ရည်ထွက်တဲ့စမ်းရည်တွင်ဖြစ်ပြီးတော့မှဖျားသခင်အတိမတ်ပြုတဲ့ယုံကြည်သူဖြစ်မှာဖြစ်တယ်ဆိုတာကိုဒီသမာကျမ်းစာအဖြစ်ကျမတို့တွေးရှိရတာဖြစ်တယ်တခါကမြို့တစ်မြို့ရဲ့မြို့လေကောင်ကြီးမှာစပြစ်ပင်တပင်ရှိတယ်တဲ့အဲ့ဒီစပြစ်ပင်ကဘယ်လိုပဲရာသီဥတုစိုးနေရာသီဥတုကောင်းနေအော်ရာသီဥတုအချိန်ခါမရွေးချိုးမြိန်နေတဲ့စပြစ်ပင်တပင်ကအဲ့ဒီမြို့လေကောင်ကြီးမှာရှိနေရတွေ့တဲ့ခါကျတော့ဒီလမ်းသွားလမ်းလာတွေဒီမြို့မှာရှိနေတဲ့လူတွေကအယမ်းမဲ့အံ့ဩကြတယ်ဟာဒီစပြစ်ပင်ကအမြဲတမ်းပဲအသီးသီးနေတယ်အမြဲတမ်းပဲချိုမြိန်နေတယ်ဘာဖြစ်လို့လဲဆိုသူတို့ကအမြဲတမ်းသူတို့ကတိကျနေအဲ့ဒါနဲ့တနေ့ကျတော့အဲ့ဒီစပြစ်ပင်ရဲ့အမြင့်ကိုသူတို့ကအမြင့် sorry အမြင့်ကိုတူဖော်တူဖော်တူတူတူလိုက်ပြီးတော့ဆွဲလိုက်တဲ့ကအဲ့ဒီအမြင့်ကအဲ့ဒီညီကြီးကနေမှနက်ရှိုင်းဆိုတာကငုံရှိုးပြီးတော့မှဟောမြင့်စိတ်တဲ့ကိုရောက်နေတယ်ဆိုတာကိုသူတို့တွေ့ရတယ်။အဲ့ဒီမြင့်ရည်ကနေမှဒီအပင်ကအမြဲတမ်းအချိန်ခါမရွေးသူကစိမ့်လန်းနဲ့အသီးတွေတီးနိုင်ပြီးတော့မှဒီလိုမျိုးချိုမြိန်တဲ့အပင်တစ်ပင်ဖြစ်နေတယ်ဆိုတာကိုတွေ့ရပါတယ်။ကျမတို့အသက်တာမှာလေကျမတို့ယုံကြည်သူတွေအသက်တာမှာလေခရစ်တော်ဤစိတ်နှလုံးသဘောကိုနှလုံးသားထဲမှာအတွင်းသူရဲ့ခွန်အားထဲမှာနှက်ဆိုင်စွာနဲ့ခြေပြန့်စွာခရစ်တော်ကိုအမြင့်ဆွဲလိုက်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ပြုမှုလှုပ်ဆောင်ချက်တွေကျမတို့ကနေထွက်လာတဲ့အပင်ကအသီးတွေဒါတွေကအချိန်ခါရာသီမရွေးကျမတို့အသီးသီးနိုင်တဲ့အသက်တာပြီးတော့ကျမတို့စီကနေမှအသက်ရည်ပြန်ပြီးတော့မှထွက်တဲ့စမ်းရည်တွင်ဖြစ်မှာဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်အားဖြင့်ဝေမျှခွန်အားပေးလိုပါတယ်။အရောက်စီတိုင်းကဖျားသခင်အတိမတ်ပြုတဲ့ဖျားသခင်ရဲ့အမြဲတမ်းမှကိုရောဖျားကောင်းချီးပေးတဲ့လှပဝေစာတဲ့ယုံကြည်သူအသက်တာနဲ့ပိုင်ဆိုင်ပြီးတော့မှမိမိတို့အသက်တာကနေမှအသက်ရည်စမ်းရည်တွင်ထက်တဲ့သူယုံကြည်သူအရောက်စီတိုင်းဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့သပါတယ်။လူတွေပြင်းမာရုံရှာစရာအစောပြခံကျွန်တော်ဘွားကိုဘသူမှမတနာသောပြထားခြင်းခိုးတော်မြင်ခဲ့တာတရားများနဲ့ကျွန်တော်ရဲ့ဘွားအားလုံးစင်တိုင်းဖြစ်စေသည်အဖို့တိုက်တန်တဲ့ဖြောင်းမခြင်းသာလူလေးစင်မြတ်ပေတာနာကျင်ဖြူတာချစ်ချင်းပြင်းပြင်းပြနဲ့ဆက်ဆိုင်စေခြင်းအမြဲတမ်းဒီလေးကိုတော့သစ္စာကိုရောရဲ့ချစ်ကကျွန်တော်ကိုလာပါစေနေစဉ်တိုင်းမှာဘုံတော်နဲ့ပွေပတ်ထားတယ်ကျွန်တော်ခွာပလာသည်အမြဲပင်ရှာလဲရှိပါသည်ယေရှုကလာတဲ့ခင်အိမ်တော်ကူတာခ
Colombia. Lure mi mayo shazia, a so be catching the wago. Do my mother not so be tardy, go on being get out. Day of yard, no yabo. Along the time she city, a poor tight daddy, pian magenta, do listen, pian beta. Najin, you not chitin, but in the honest, a sign king. A mere and delay gold of the sun. Go to your chicka to no go lapa city. Nazi night, my bone on that we peptide. Chenou kwa la di mye bin shale shi ba di Jezu gyu na tke in no kuda Goro ye chika chenou gu la ba si de Nizindai ma bong nong ne pui pata de Chinook kwa bladi emye bin shale shi bladi Jezu gyu na the king no the kuda sin kolonzia ရတဲ့နာဝင်ကပြီးသွားတယ်ဆရာမကိုထူပဲကျေးဇူးတင်ပါတယ်အခုချိန်မှာအားလုံးအတွက်ပြည့်စုံစွာနဲ့ဆုတောင်းပေးဖို့အချိန်ဖြစ်ပါတယ်ပြည့်စုံစွာနဲ့ဥဆောင်မီဆုတောင်းပေးဖို့ကိုလည်းဆရာမကြည်ပြကိုပဲထပ်မံဖိတ်ခေါ်ပါတယ်အတူတကွာဆုတောင်းပတ္ထနာပြုကြပါစို့အသက်ရှင်ရေလူသားအားလုံးကိုအနန္တမေတ္တာနဲ့ချစ်တော်မူသောအဖဖျားတခင်ဒီနေ့ကျမတို့ကိုအွန်လိုင်းကနေမှကိုရောရှင်ဖွင့်ပြတဲ
ပါဖျားတခင်ဇာနာခံယူကြတဲ့သူအယောက်စီတိုင်းကိုတခင်ရှုခရစ်တော်ဖျားရဲ့နည်းနည်းတဲ့မြစ်တာတော်ကိုခံယူလျက်မိမိနဲ့သက်ဆိုင်တဲ့သူအယောက်စီတိုင်းပေါ်မှာတခင်ရှုတဲ့ခရစ်တော်ဖျားမြစ်တာကိုပြန်လည်ပြီးတော့မှဝေမျှသက်သေခံပြီးတော့မှယုံကြည်သူအသက်ရေထွက်ရာဆန့်ရည်တဲ့အယောက်စီတိုင်းဖြစ်စေဖို့ရန်အတွက်ကရောရှင်ဖျားမဆာသနာတော်မူပါသာသမီတို့ရဲ့အတွင်းမှာရှိနေတဲ့အတွင်းလူဝိညာဉ်တော်ကိုအားနဲ့ပြည့်စေတော်မူပါတန်ရှင်တော်ဝိညာဉ်တော်အဖြစ်သာသမီတို့အရောက်စီတိုင်းတို့သည်ဌာနသောယာတို့ကိုပိုင်းခြားစေခြင်းငါဉာဏ်ပညာကို၎င်းအမျိုးဆုံးသောစုကျေးစုနှင့်ပြည့်စုံလျက်ချစ်ချင်းမေတ္တာနိုင်တည်လျက်တိုက်မြင့်နိုင်ကြလျက်ကရောရှင်ဖျားတန်ရှင်သူများဤသူအနံအလျာအနဲ့မြင့်တို့ကိုပိုင်းခြားသိနိုင်တဲ့ယုံကြည်သူအသက်တာအတိအသည့်ဖြစ်စေဖို့ရန်မာသာတနာတော်မူပါသခင်ယေရှုခရစ်တော်ဖျားရဲ့ကျေးဇူးတော်အားဖြင့်ကြွယ်ဝတဲ့ကောင်းချီးမင်္ဂလာများကိုခံစားပြီးတဲ့အခါမှာပြန်လည်ပြီးတော့မှလည်းဝေမျှသက်သေခံတဲ့အသက်တာအတိအသည့်ဖြစ်စေနိုင်ဖို့ရန်အတွက်မာသာတနာတော်မူပါဘာဖျားသခင်သာသမီတို့အသိန်းတော်မှာရှိနေတဲ့သမီတို့ရဲ့တင်းအုပ်အဖဆရာတော်ဆောလောရဲ့ဆရာတော်ထွန်းထွန်းလင်းဆရာရွှေလင်းဆရာဒါဝိန်းနဲ့ဆရာစာမူကြီးဖဖျားတခင်ဆရာမဒေးလီယာဆရာမကီတီတမီးတို့အတင်းတော်မှာရှိနေတဲ့အမှုတော်ဆောင်များအတီးတီတို့အတွက်တတိယဆုတောင်းပါတယ်။ဂျမချင်းခွန်အားနည်းလျက်ရှိသောဆရာမဒေးလီယာအတွက်တော်၎င်းဆရာရွှေလင်းအတွက်တော်၎င်းကာယခွန်အားကိုလိုအပ်တဲ့ဆရာလောရဲ့အတွက်တော်၎င်းကိုရရှင်ဖျားတခင်မာသာတနာတော်မူပါသူတို့ကိုရှေသောအသက်နှင့်ရောင်ရဲစေ၍ကိုရရှင်ဖျားသူတို့ရဲ့ခြေလမ်းတိုင်းမှာအတူပါရှိလျက်စားသုံးတဲ့အစားအစာတောက်သုံးသောစေဝါမှာတခင်ယေရှုခရစ်တော်ဖျားရဲ့တကူတော်အားဖြင့်ကျမ်းမာလျက်ရှင်လန်းလျက်ကိုရရှင်ဖျားရဲ့အမှုတော်ကိုဆက်လက်ပြီးတော့မှအသုံးတော်ခံနိုင်ဖို့ရန်အတွက်ကိုရရှင်ဖျားသူတို့ကိုကျမ်းမာခြင်းခွန်အားမာသာပေးတနာတော်မူပါအတွင်းလူရဲ့ခွန်အားကိုလည်းပြည့်ဝစေတော်မူပါကိုရရှင်ဖျားတခင်သာသမီတို့အသင်းတော်မှာရှိနေတဲ့ကဏ္ဍအသီးသီးအမျိုးသမီးကဏ္ဍလူငယ်ကဏ္ဍဓမ္မပညာကဏ္ဍအမျိုးသားမိသားဟာယကဏ္ဍကရောရှင်ဖျားတခင်
အစီအစဉ်တစ်ခုစီတိုင်းမှာသခင်ယေရှုခရစ်တော်ဖျားအတူပါရှိကောင်းချီးပေးခြင်းအားဖြင့်လှူဆောင်လျာတိုင်းနဲ့ဂရောရှင်ဖျားရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အစီအစဉ်ဆက်ကတ်တဲ့သူရောက်စီတိုင်းဖြစ်စေဖို့ရန်မာသာသနာတော်မူပါ။ဘာဖျားသခင်ယခုအွန်လိုင်းကနေကြည့်ရှုနေကြတဲ့ကိုယ်တော်ရှင်ဖျားကိုဝတ်ပြုကိုးကွယ်နေကြတဲ့ယုံကြည်သူသာသမီအယောက်စီတိုင်းကိုလည်းကိုယ်တော်ရှင်ဖျားအတူပါရှိလေကောင်းကြီးပေးတော်မူပါမိမိတို့ရဲ့ရှိသည့်နေရာမှာကိုယ်တော်ရှင်ဖျားအတူပါရှိခြင်းအားဖြင့်ခက်ခဲခြင်းကိုအောင်မြင်စွာကျော်လွှားနိုင်ခြင်းခန္ဓာကိုအားနည်းခြင်းစက်မခြင်းချို့တဲ့ခြင်းကိုကိုယ်တော်ရှင်ဖျားပေးသနာတဲ့စက်မခြင်းအားဖြင့်ပြန်လည်ပြီးတော့မှစက်မတန်ဆွမ်းနိုင်ခြင်းကိုယ်တော်ရှင်ဖျားဝိညာဉ်ရေးရအတွင်းလူရဲ့ခွန်အားမှရင့်ကျက်တဲ့ယုံကြည်သူအသက်တာဖြစ်စေခြင်းအပေါ်မှာတန်ရှင်းသောဝိညာဉ်တော်ဖျား၏တကိုးတော်အားဖြင့်ပြည့်ဝစေဖို့ရန်မာသာတနာတော်မူပါကျန်စီဆောင်ရွက်လေသမျှတစ်ခုစီတိုင်း၌လည်းကိုယ်တော်ရှင်ဖျားရဲ့အလိုတော်နဲ့ညီအကျန်စီများထမြောက်အောင်မြင်နိုင်ဖို့ရန်ကိုယ်တော်ရှင်ဖျားမာသာပေးသနာတော်မူပါဘာဖျားတကင်းသာသမီတို့မြန်မာပြည်ကြီးအတွက်အထူးတတိယဆုတောင်းပါတဲ့မြန်မာပြည်ကြီးသည်ရာသီဥတုပူပြင်းတဲ့နေရာဒေသတွေမှာကိုယ်တော်ရှင်ဖျားသခင်ရဲ့မြစ်တာမိုးရေကိုရွာသွန်းခြင်းအဖြစ်မြန်မာပြည်သူပြည်သားအပေါင်းတို့သည်ဒီရာသီဥတုပူပြင်းတဲ့ဒဏ်ကိုခံရလျက်အမြန်ဆုံးရာသီဥတုလည်းတင့်တင့်မျှတဖို့ရန်အတွက်မာသာတနာတော်မူပါနေရာဒေသအသီးအသီးမှာရှိနေတဲ့အငယ်ဆုံးသောသူများမိဘမယ်များမုတ်ဆိုးမများအသက်အရွယ်ကြီးဝင်သောသူများကလေးသူငယ်များဗိုက်ကြီးတဲ့များတယောက်စီတိုင်းကိုတခင်ရှုခရစ်တော်ဖျားအတူပါရှိလျက်သူတို့ကိုကိုယ်တော်ရှင်ဖျားရဲ့အတောင်တော်ရိပ်အောက်မှာဘေးကင်းလုံခြုံစွာဖြင့်ကျန်းမာစွာဖြင့်အသက်ရှင်နေထိုင်နိုင်ရသောအခွင့်ကိုမာစာပေးသနာတော်မူပါကမ္ဘာနေရာဒေသအသီးသီးမှာတော်၎င်းကိုတော်ရှင်ဖျားသခင်တဘာဝရာသီဥတုအခြေအနေပေါ်မှာတော်၎င်းကိုတော်ရှင်ဖျားသခင်သာလျှင်အရာခတ်သိမ်းကိုပိုင်သာအုပ်ဆိုးတဲ့အရှင်ဖြစ်သည့်အားလျော်စွာကိုတော်ရှင်ဖျားတနာချင်းကယူနာနဲ့ကိုတော်ရှင်ဖျားမျက်နှာတော်အလင်းကိုလှုပ်ရဲကဲမတနာတော်မူပါမြမပြည်သူပြည်သားအပေါင်းနဲ့ကဘာသူကဘာသားအပေါင်းတို့သည်လည်းကိုရောရှင်ဖျားရဲ့ကဲတင်ခြင်းစုကျေးဇူးကိုရရှိလျက်သမားတရားကိုတည်လျက်ပျက်စီးခြင်းတို့မရောက်ပဲနဲ့အယောက်စီတိုင်းမှာထာဝရအသက်ကိုရရှိနိုင်ဖို့ရန်အတွက်လဲကရောရှင်ဖျားလှူဆောင်နေတဲ့ဧဝံဂေလိအမှုတော်ဆောင်များကရောရှင်ရဲ့တည်ငောင်းကိုပြောကြားပြီးတော့မှပုံစံအမျိုးမျိုးနေရာဒေသအမျိုးမျိုးမှာကရောရှင်ရဲ့တည်ငောင်းကိုပြောကြားတဲ့သူအယောက်စီတိုင်းပေါ်မှာကယ်တင်ခြင်းစုကျေးဇူးကိုရရှိစေဖို့ရန်အတွက်ထိုကြားနာရတဲ့သူအယောက်စီတိုင်းပေါ်မှာကရောရှင်ဖျားကောင်းချီးမင်္ဂလာများတက်ရောက်စေတော်မူပါဖာဖျားတခင်ဆူတောင်းတဲ့အခါမှာမြန်မာပြည်ကြီးမှာရှိနေတဲ့အသင်းတော်အသီးသီးအတွက်ထူးတတိယဆူတောင်းပါတယ်ကရောရှင်ဖျားနိုင်ငံတော်အတွက်တည်ဝန်းဖို့ရန်အတွက်လှုပ်ဆောင်နေကြတဲ့အသင်းတော်အသီးသီးကိုလည်းကရောရှင်ဖျားကောင်းချီးပေးသနာတော်မူပါအသင်းတော်ရဲ့ဦးခေါင်းသည်ခရစ်ခင်ရှုခရစ်တော်ဖျားသာဖြစ်စေလျက်ကိုလက်ကိုခန္ဓာအင်္ဂါများဖြစ်စေတဲ့အသင်းတော်အသင်းသူအသင်းသားများအယောက်စီတိုင်းသည်သခင်ခရစ်တော်၏စိတ်တဘောနှင့်တလုံးတဝတဲ့သူညီစွာဖြင့်ခရစ်တော်ရဲ့အသင်းတော်ကိုတည်ထောင်နိုင်ပါမည်အကြောင်းဆုတောင်းပတ္ထနာပြုပါရယ်။အဖဖျားသခင်လူငယ်လူရွယ်များကလေးသူငယ်များအယောက်စီတိုင်းအတွက်အထူးတတိယဆုတောင်းပါရယ်။လူငယ်တို့သွားရလမ်းဝ၌စာရန်၏စုံစမ်းခြင်းတွေးဆောင်ခြင်းဖျားယောင်းခြင်းနှောက်ယှက်ခြင်းအမျိုးမျိုးတို့ကိုသခင်ရှုခရစ်တော်ဖျား၏နာမတော်အားဖြင့်စီတားပါရယ်။အဖဖျားသခင်လူငယ်လူရွယ်အယောက်စီတိုင်းတို့သည်လည်းမိမိတို့ရဲ့ရည်မှန်းချက်ပန်းတိုင်ကိုအောင်မြင်စွာရှောက်လန်းနိုင်ကြလေလက်ဝဲလက်ရာမတိမ်မယိမ်ပဲနဲ့မိမိတို့တန်စီဆောင်ရွက်လေသည်များအတိုင်းအောင်မြင်စွာဆောင်ရွက်နိုင်ဖို့ရန်ကိုရောရှင်ဖျားသခင်မာဇာလေကောင်းချီးပေးသနာတော်မူပါပင်လယ်ရဲ့ရှားမအလုံးလုံးနေကြသောတင်မောသားများအယောက်စီတိုင်းအတွက်လည်းတတိယဆုတောင်းပါတယ်ဖာဖျားသခင်သူတို့သည်ကိုရောရှင်ဖျားအတူပါရှိလေသူတို့လုပ်ငန်းဆောင်တာများကိုသူတို့ရဲ့တတ်မှတ်တဲ့ရက်လုပ်ငန်းခွင်အချိန်နာရီပြည့်ပြည့်စုံတဲ့အထိကျန်းမာစွာရှင်လန်းစွာဝမ်းမြောက်စွာဖြင့်အလုံးလုံးကင်ပြီးတဲ့အခါမှာဘေးကင်းလုံခြုံစွာဖြင့်မိမိတို့ရဲ့မိဘဆွေမျိုးညီကိုမောင်နှမများအိမ်တို့ပြန်လည်ပြီးတော့မှရောက်ရှိရသောအခွင့်ကိုမာစာပေးသနာတော်မူပါအလုံးလုံးကင်ဖို့ရန်ရှာဖွေနေကြတဲ့လူငယ်လူရဲ့အယောက်စီတိုင်းကိုလည်းတခင်ရှုခရစ်တော်ဖျား၏နာမတော်အားဖြင့်လက်တော်တဲ့သူအနှံပါတယ်အယောက်စီတိုင်းနဲ့သက်ဆိုင်တဲ့ကရောရှင်ဖျားတင့်တော်တဲ့အလုပ်ကိုကရောရှင်ဖျားမာစာပေးသနာတော်မူပါပညာသင်ကြားနေကြတဲ့ပြည်တွင်းမှာတော့၎င်းပြည်ပမှာတော့၎င်းလူငယ်လူရွယ်အယောက်စီတိုင်းအတွက်တတိယဆုတောင်းပါတယ်သူတို့သင်ကြားခံယူတဲ့ပညာအပေါ်မှာသူတို့ဒီတကယ်ပဲတက်ကြွခြင်းလျက်သူတို့ဒီပညာအားဖြင့်ပြန်လည်ပြီးတော့မှမိမိကိုအတွက်တော့၎င်းမိသားစုတို့၎င်းအကျိုးပြုတဲ့ပညာသင်ကြားခြင်းဖြစ်စေဖို့ရန်အတွက်ကိုရောရှင်ဖျားမာသာသနာတော်မူပါအဖဖျားသခင်
စုတောင်းတဲ့အခါမှာသာသမီတို့ဒီလိုအပ်ချက်များကိုစုတောင်းတာဖြစ်ပါတယ်။သို့တော်လည်းသာသမီတို့လိုအပ်ချက်များကိုသာသမီတို့မတောင်းမီကမီသိရှိပြီးတော့သခင်ယေရှုခရစ်တော်ဖျားဖြစ်ပါတယ်။ထို့အတွက်ကြောင့်မလို့သာသမီတို့စုတောင်းတဲ့အခါမှာသမီးတို့ရဲ့အလိုဆန္ဒတိုင်းမဖြစ်စေဘဲနဲ့သခင်ယေရှုခရစ်တော်ဖျားရဲ့အလိုတော်တိုင်းသာဖြစ်စေပါမည်အကြောင်းဝန်ခံလျက်ဆုတောင်းတဲ့အခါမှာတပါးတီတော်သားတော်သခင်ယေရှုခရစ်တော်ဖျား၏နာမကိုသာလျှင်အမိပြုလျက်စက္ကန့်အနှံဆုတောင်းပါ၏အာမင်ဒုက္ခလာစာဆောင်ဆောင်နဲ့ဥဆောင်မှုဆုတောင်းပေးသွားတဲ့ဆရာမကိုအထူးပဲကျေးဇူးတင်ပါတယ်။အခုချိန်မှာအစီအစဉ်များအားလုံးကုန်ဆုံးပြီဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်အပိတ္တမသရှင်သီဆိုဖို့ရန်အပိတ္တမသရှင်အမတ်စဉ်288အပိတ္တမသရှင်အမတ်စဉ်288အတူတူကကုန်တော်ချင်းဝမ်းသီဆိုပြီးတဲ့အခါမှာဖျားသခင်ထံမှကောင်းကြီးမင်္ဂလာများကိုဆရာတော်ဆောလော့အေအဖင်ခံယူ၍အစီအစဉ်ကိုရုပ်သိမ်းကြပါစို့။အနန္တတကုရှင်အဖဖရာသခင်
你咋了？他跟耶稣基督便宜，接受了。他先到为你了便宜，没大家破金，是接受高级名堂的主。南边云高级别个，不少农民到过了边边了，认得。我比各个家多，他的米就那这么吊是吊是的这个，他的米就那这么呢少产的米大就稳，也你也稳。比如琵琶阿龙宝嘛，再要有底气，你把这个。